ဒီနေ့ကျွန်တော်တို့ရဲ့ရန်ယောင်းအက်ဖ်စီတင်ဟာတန်ပိုင်ရဲ့ချင်းမယူနိုက်တက်အတင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်အဆိုပါပွဲစဉ်မှာလွေမိုးအောင်ရဲ့ရန်ယောင်းအက်ဖ်စီတင်ရဲ့တိုက်စီနီယာနေပွဲထွက်လာခဲ့ပြီးတန်ပိုင်ကတော့အရင်ကစားတမှာဖြစ်တာပါဝင်လာခဲ့ပါတယ် အင်ရှင်ရယောင်းအက်ဖ်စီတင်ဟာအသာစီးဖြစ်ကစားနိုင်ခဲ့ပြီးပွဲကစားချင်း25မိနစ်မှာဦးဆောင်ကိုဆက်တင်ရရှိခဲ့ပါတယ်ပွဲကစားချင်း40မိနစ်မှာချင်းမယူနိုက်တက်အတင်းချေပတ်ကိုပြန်လည်ရရှိခဲ့ပါတယ်ပွဲကစားချင်း41မိနစ်မှာအတင်းဖော်ရဲ့ဘေပိုမူကနေလွေမူအောင်ရဲ့အပိုင်ကောင်းတိုက်ချက်ဘူပေါင်းနဲ့အနေငယ်လွဲချော့သွားခဲ့ပါတယ် မြန်မာဟာကိုရရှိရန်ကြိုးစားခဲ့ပေမဲ့ပြိုင်ဖက်နောက်ခံလူတွေရှင်ထုတ်နိုင်ခဲ့ပါတယ်ပွဲကစားချင်း 56 မိနစ်မှာ ရယောင်း FC တင်ဦးဆောင်ကိုထပ်မံရရှိခဲ့ပါတယ် ပွဲကစားချင်း 64 မိနစ်မှာလွေမိုးအောင်ရဲ့ဘေပိုမူကနေအတင်းဖော်ရဲ့အပြင်ကန့်ချက်ပြိုင်ဖက်ဂိုရမာကာကွယ်နိုင်ခဲ့ပါတယ်ပွဲကစားချင်း 85 မိနစ်မှာအတင်းဖော်ရဲ့ဘေပိုမူကနေလွေမိုးအောင်အပိုင်ကန့်ခွင့်ရရှိခဲ့ပေမဲ့ဂိုးပေါ်ထောင်တက်သွားခဲ့ပါတယ် အဲ့တော့လွေမိုးအောင်ရဲ့ကန့်ချက်ဟာလည်းနောက်ခံလူနဲ့ချိန်ပြီးပြိုင်ဖက်ဂိုရမာဖမ်းယူနိုင်ခဲ့ပါတယ်ပွဲပြီးမှတော့လွေမိုးအောင်ရဲ့ရယောင်း FC တင်းဟာချင်းမယူနိုက်တက်တင်းကိုငကိုတကိုဖြင့်အနိုင်ရရှိခဲ့ပါတယ်အဆိုပါပွဲစဉ်မှာတန်ပိုင်ကတော့ဝင်ရောက်ကစားခဲ့ခြင်းမရှိတာကိုလည်းတွေ့ရပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်